ဝေဝရင်းနေစိန်တောက်တလို့ပါအသေးသေးမသွေးချင်းချင်းမောက်ပြီမို့ရွှေစိန်ကြောက်တမြဝိဇာတာမတ်သားထားတဲ့ဆရာရဲ့ဆရာယူထားတဲ့သစ္စာသစကားတွေဝင်ထဲမှာထည့်ထားလို့အခုချိန်မှာပြောနိုင်ဆိုနိုင်တာပေါ့လေ တင်ချာမနဆယ်လေးကိုလာတွေးရပါရဲ့ရေရနာတွေးရပါရဲ့ရေရနာကိုအေးအေးမြချမ်းသာမွန်ရဝန္ဒမိမြတ်ဘုရားတရားရဲ့တန်ခါအစုံနဲ့တရဏဂုံတရဏဂုံလုံးကြုံမှုအေးပါပဲ ကုန်းလီလီယုံကြည်တွေးကြရင်ဖြင့်မြန်မာပြည်သူပြည်သားများကမ္ဘာသူကမ္ဘာသားများဘေးမခအေးမြရစေသာကျွန်တော်မောင်စံမိုးကမြတ်တာဘွားဘွားဒီခုနောက်ကမှတ်တရားပါ ဝယ်လွန်သွားရှာပါပြီအလင်္ကာကျော်စွာရွှေမုံဦးတင်မုံနဲ့နှစ်ပေါင်းများစွာအလုတ်လုတ်သွားတဲ့လူရှင်တော်ကြီးဆရာဦးမုံညိုရေးခဲ့တဲ့ခွန်တော့ပါတရဏဂုံ၃ပါးအကြောင်းပါဖခင်ဖက်တော်အသက်ရှိတဲ့တရားဖက်တော်အမြင့်ပြီးတဲ့တန်ရတန်ခါဖက်တော်စီးစဉ်ကြွယ်တယ်တဲ့အဲဒါကြောင့်တရဏဂုံ၃ပါး တတိပေးသွားတဲ့ခွန်တော်တို့အမှတ်တရဖြစ်လုံးတော့ဒါလေးကိုဆိုပြပါရစေ။ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ဗျ။ဟောဗျာကျက်လုံးတွေရောအဲ့လိုခွန်တော်တွေရောတော်တော်များများဟိုအခုအသက်အရွယ်ဒီမှန်မှန်မီမီနဲ့ဒီခေါင်းထဲမှာရင်ထဲမှာဆွဲနေသေးတယ်လားဗျာအခုဒီ။နေပေါ့။ဒါလည်းငယ်ငယ်လေးကလုတ်ခွဲရတာဆိုတော့အခုစာမဖတ်နိုင်တော့ဘူးမျက်စိက စာကြည့်လို့မရတော့ဘူးလေအဲ့တော့ဟိုတော့ကမှတ်သားထားတဲ့ဆရာရဲ့ဆရာယူထားတဲ့သစ္စာသစကားတွေဝင်ထဲမှာထည့်ထားလို့အခုချိန်မှာပြောနိုင်ဆိုနိုင်တာပေါ့လေခုကတော့မျက်စိကစာကြည့်လို့မရတော့ဘူးဆိုတော့ဘလို့မှ လုံးလုံးမရတော့ဘူး။အဲဒါပေမဲ့ဟိုခုချိန်ထိတော့စာကြက်ချင်ဆုံးစာကြည့်လို့မရတာတောင်အဲ့တော့ဘလို့ကြက်တယ်လို့ဆိုရင်အဲ့မန်းလေးချစ်စရာမန်းလေးလူချင်းတော်ချစ်စရာဆိုတာကသူကစာရေးစရာ။ဟောစာရေးနိုင်တယ်။အဲ့တော့ ဆွမ်းသာနေမွေးနေခွန်တော့ကလေးဆိုကျင်နေဗျာကိုချစ်စရာအဲ့မွေးနေခွန်တော့ကလေးရေးပြသမြာဆိုပြီးတော့သူ့ကိုရေးခိုင်းပြီးတော့သူ့အားနာလို့ခွန်တော့သူ့ရေးပေးတာဟိုကယူလာခဲ့ပြီးတော့ဒီမန်းလေးမှာအမမွေးစားသမီးပေါ့ကွာအဲ့သူ့သမီးရဲ့သမီးလေးက အဲ့တော့ရှစ်တန်းကျောင်းသူပေါ့အဲ့ညပဲသမီးအမဒီစာလေးဖတ်ပြတာဆိုပြီးတော့သူ့ရှေ့ဖတ်ခိုင်းဝင်တော့ကနေပြီးတော့လိုက်ဆိုပြီးဒီလိုတော့ကြက်ယူခဲ့တာဟိုသူသတ်သဘင်စာပြူမြတ်နိုးတယ်ဆိုတဲ့အကြောင်းပြောပြတာပါအခုချိန်ထိ စာမကြည့်နိုင်စာမဖတ်နိုင်တာတော့လူချင်းတဲ့စာတဘုတ်ကိုမရရအောင်ကြက်ခဲ့တာ။အော်ဝင်းတဲ့ခေါင်းတော့ဆိုရင်ပါလဲ။
ဝေဩရင်းနေစိန်တောက်သလိုပါအသေးသေးမသွေးချင်းချင်းမောက်ပြီမှုရွှေစိန်ကြောက်တမြဝိဇာတာစုပေါင်းကခွန်ချွေတလိုက်မယ်ကွယ်ညုံညုံပြအဒီပါဒူကောင်းကလည်းအန်ကျင်နေဟာအဲ့လိုဗဇက်ကအန်ကျင်နေဒူကောင်းကအန်လို့ရမလားကျွန်တော်ထိုင်းနေနေငုတ်တုတ်ကြီးတို့ဆရာဦးရရှင်တို့ကလေးဘွားပေါ့ကွာသူနဲ့အသက်30မှတွေ့ရတာအဲ့တော့လယ်သမားစာဆိုတာတပြားဒီလယ်သမားစာကိုဟိုစနစ်ပါပါနဲ့ရည်စရာလည်းဖြစ်အောင်ဟိုရွတ်သွားတာအဲ့ဒါတို့ကလေးဘွားတွေကယဉ်နေကြရတာကိုမုံညိုစဉ်းစားကြည့်ကျုပ်တို့လယ်သမားဘွားဘယ်နားရမလဲတကယ်စဘာရဖို့စူးစမ်းမယ်ဆိုရင်ဖိုးထွားတို့နွားတရှင်းလောက်တာစဘာတင်းငုံမှာအပြည့်လောင်ရတယ်အေးမုံနဲ့သာချောတော့ကြတော့အရှိတောင်ကယာတော်မှာဝါရောတွေများပြီးကစင်းမတက်ဖဲအပြင်းဖက်နေလို့သမင်းချက်စီကအလင်းတောင်မမိဘူးစမီတော့မပြောတာပါသူမရအတင်းလည်းမပြောတတ်ပါဘူးတင်းအောင်စီကနွားလေးတရှင်းကိုစဘာပေးသွင်းမယ်ဆိုပြီးလေလို့ဖို့တယ်ဘယ်ဟုတ်မလဲတက်တက်ဖလဲထုတ်လိုက်တာတကယ်ရှုပ်တယ်ကောင်တလုံးအကျေကျုံနေတော့ဖန်ခံရသေးတယ်စမီတော့မပြောတာပါသူမရအတင်းလည်းမပြောတတ်ပါဘူးဘလန်းညာနဲ့တစ်ဖက်သားညာရမယ်ဆိုရင်လက်ဖျားခါလောက်တယ်မောင်းကက်ကစားရမလို့သူကအသာဆုံးစာကလည်းတလုံးမှမတတ်ဘူးตุ๊นะกะบูเนี่ยก็เลยหมัดจีเนี่ยโพทวายเองดีกองนี่ก็เลยสัพพีสัพพีเนี่ยไม่ยูตาอูตะล้อจ้วยเองก็ดำมีโคตัวบ่อ๋อสัมมีรู้หมองบอกดาบาตุ๊เมียเด้แล้วไม่บอกได้ป่าวเอลุดละสัจจีไม่ยูตาတော့ไม่ซ้าหลอกผู้สุบาတော့ไม่ซ้าหลอกတော့กูตาเปาะก็ตะนาหลุต้าหมูหลุสุบีมณีตัดတော့อมวยเป็ดสุบีเลยนักขวัญสาไปบ่ายอအဲ့ဒါလေဘယ်နည်းကမှမကြဘူးသာအေးစီအတိုးနဲ့ပေါင်တဲ့နောက်မိုးကခေါင်းရေးကရှားနဲ့ငွေကများပြီးအဟုတ်အတိုးပန်လာတော့အယုတ်ကျိုးပြဖြစ်ပြီးမယွေးနိုင်ဘူးဆိုပါတော့ဒီတော့မှခွေးမှန်မှန်တော့တာပဲအေးမြင်ကလည်းမခံနိုင်ဘူးပေါ့မခံနိုင်တော့စံတင်တဲ့ဇကားများကြပါဘောတဖွားဘောနဲ့အတင်းအော်တော့ကစင်းဘောကဖအေးလို့သူကတရှိနဲ့ခုတ်ဖို့ပြီးလာအေးတိုင်းယောက်ျားကလည်းပုတ်ပြားနဲ့နရင်ချမလို့ရောရှင်းမရပါဘူးကွာအရင်ကတော့လဲအတွက်ပေါ့တဲလဲခက်တယ်ဘယ်ဘက်ကမှလိုက်လို့မကောင်းဘူးစမ်းမိတော့မပြောတော့ပါသူမရတဲလဲမပြောတတ်ပါဘူးငါတရွာလုံးကုန်နေပြီတို့ကြောင်းဦးကလဲပြန်မှမဲတင်းနဲ့ဖိုးလာတော့အကြောင်းပြောရအောင်မဲမဲတင်းနဲ့ဖိုးလာပြိုးချရင်ကောက်ဆက်ရနောက်လိုက်ပြောင်းလိုက်ပေါ့အခုတော့အချောက်တိုက်အထင်မှားပြီလင်မယားတကယ်ဖြစ်သွားကြပြီဗျာတကယ်ဖြစ်မှာပေါ့မဲသစ်ကအောင်တွယ်လဲကွာတောင်လဲကစင်းတက်တုံးကထမင်းချက်ရအိုးမမနိုင်တယ်လို့ဖိုးလာတစ်ချက်ဆောင်းပေးပါဆိုပြီးမြက်တောင်ကလေးအသာကတ်ပြီးကြာမှတ်နဲ့နှောက်လိုက်တာကောက်ဆိုင်ရအတွေ့များတော့တနေ့ညားတာပေါ့ဟာခုလိုညားလာရင်ပဲအကျွားဝါရင်လျှော့အစားစားတွေလျှော့အသွားလာကလည်းမပေါ့တော့ဟာသားရဏာလေးကိုကြော့လို့ဗျာဒီသားလေးမှာအယွယ်မရောက်သေးဘူးလဲကောက်ကထွက်သမျှစဘာတွေဘယ်တယောက်ကမှမငါပဲအပေကြောက်ပြီးမဲ့အမတာသွားရအောင်ရက်လာများမကြခင်သားမာရင်ရှင်ပြုတ်မလို့တဲ့ဗျခင်ဦးတို့အငိမ့်ဆက်ကလေးတောင်မလိမ့်တပတ်နဲ့စင်ပေးထားလေကံကလည်းပေးသကိုကံပေးဆိုစံအေးတို့လည်းအမွေရသမျှမေဆွေမကဥစည်းထားတဲ့ထူကြီးတို့ပေါက်ခေါင်းတို့ရင်းမပင်ကွက်တို့ညောင်ခါရှည်တို့အဲ့ဒီပေါင်ထားတဲ့မြေအတိုးများမတက်အောင်ဆိုပြီးဘိုးဘွားလက်ထက်ကအကုန်ရွေးပေးကြတာကလားခုတော့ဒနာရှင်လေးတယောက်ပေါ့တလောကမြတဲ့နဲ့အနီးနီးဆွဲပြီးသကြီးမဲရွေးကြပါဩချွေးပြန်ပြီးမြတွင်ထိုးကြသွားတာပေါ့ခုတော့မတ်တဲ့နဲ့ဖိုးလာကသကြီးနဲ့သကြီးကတော့ဖြစ်နေပြီဗျအဲဟိုနမုံးဟိုဘက်ကဖယံငုတ်တူပေါ့အဲ့ဒီကနေဆုံးတာပဲဘယ်တုံးလို့အဝေးကမပြောနိုင်ဘူးချွေးကြလို့မမောခင်အချိန်တန်ပြီးကိုင်းအိမ်ပြန်ကြသူရဲ့ဆိုတာဆရာဦးရရှင်ရုတ်ခဲ့တဲ့စာကိုကြကုန်ကြခဲ့အခုတည်းမမေ့အောင်ကြက်ထားတာတတိထားမိဒီမှာထားမိမယ်
Aku apa jodoh lah. Mereka ni lulusan thua leh ada mesti. Dalam cerita, dalam ajar na dengen sura. Kuna cari aje sami rumah biar apa, dunia dengen mah biar apa, buat sura aje cool aja ni. Aye cari aje si tua mehau. Oh, mereka lulusan thua ni ada mesti. Tu ada lu tiri ni yang cerita lah. Oh, tu. Saya tu belok ke, boleh, orang orang, adakah nasihat ni mah lucu nanti na, oh, ajar dari, lusa me, lusi kura mahu, orang, wanah ni, telung ama, wanah mo, tapi me, adakah nasihat ni mah lucu nanti, biro, elu boleh, abio, lay low ni ni. Nampak kelima lagi ya, yang itu makajar, makajar. Saya di dalam light dah di dalam, bermadi dah, maudi dah, elu di binyari, benda biru. Adakah nasak kena ni mah? Saya nama bawaan ni, elu tua lah. Anjay, zatone saya di ke ada ni. Nasak kon nasak sih nasak ku boleh tungse deh le jago, ni mah, orang nausonya mah mena deh le, orang orang balama nama jire mena boleh, jomia dah sura mena, ay nausonya orang sekarang biar deh nausonya mah, ni mah, lu jono tekar, kah le biyo mana jaro mena. Hei, kami ada lucu nak apa? Uga ni ada lucu nak dia. Kami ada berumah masuk masih ura. Tuh seni seni mu lela dah rasa, lela rasa. Oh, eroh kahye suraya dua. Saya di dalamnya asyik ya rasa. Mati mana lucu nak sengaja ni tuh ada kalo. Hehe, dore tercium dia, biar apa? Uga ayuh gua ni. Saya di sana, jadi asalnya mesti punya lucu no, sengaja ni dia biasa kumian thani ni. Tapi baru ni cuma asalnya biar lah. Tu elu elu ku, orang mo, jualan bi loko de, nubi ni ada apa gua? Jauh juga mula ke. Kau tu ramu dah leh ada, oh, memi memi dah ente lo, memi punya, deh lo, rumah memi ni deh, kalau buat muka sah lo, hancur, memi mau, ni leh uang mana dah leh deh, ya, ni leh duit mana dah leh deh, ya, kalau deh pengu mewujud mah, tu kaya tongsan boleh, tu leh memi cecah mah sayang, wajib kau ubi siang ni cenderung leh, aman jilang memi, deh nang leh dah cule beli. Biro mah pembangunan itu, aduan uang bilang, melengen kadang dayu mu, la, nenek ngaji entah cendol yang saya jauh tu ya sura. Saya orang sih, hari lebi beri ama thoto beri tak, wow tu tu lu jaja yang kena. Al, hari sehari tu, oh, baru, agak tungsehan ni sabiro, cakap cakap, jula kena, apa sih ya? Saya orang yang terbaik dia, mianyi bahwe. Tapi, apa lau, berhuma, saya orang yang dia, sampai maya lagi jauh, maya usulal, majunu maya jarah boleh, no.